တနင်္သာရီတိုင်းဒေသကြီးရေဖြူမြို့နယ်ကလေးအောင်တရာရှိစစ်ကောင်စီစစ်ဆေးရေးဂိတ်တိုက်ခိုက်ခံရမှုမှာစစ်ကောင်စီတပ်သား၄ဦးသေဆုံးပြီး၂ဦးထပ်မံနေဒဏ်ရာရရှိခဲ့တယ်လို့ဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတွေကပြောပါတယ်စစ်ကောင်စီတပ်အင်အား၅ဦးလောက်လုံခြုံရေးယူထားတယ်အဲ့ဒီစစ်ဆေးရေးဂိတ်ကိုပြီးခဲ့တဲ့အောက်တိုဘာ၁၄ရက်နေ့မနက်၃နာရီလောက်မှာပြည်သူ့
ခဲ့ပြီးပြည်သူ့ကာကွယ်တပ်ဖွဲ့ဘက်ကအထိခိုက်တစုံတရာမရှိဘဲအောင်မြင်စွာဆုတ်ခွာနိုင်ခဲ့ပါတယ်။ပြစ်ခတ်မှုတွင်တိတ်ဆုံးသွားတဲ့စစ်ကောင်စီတပ်သားတွေရဲ့ရုပ်လောင်းတွေနဲ့ထိခိုက်ဒဏ်ရာရရှိသူတွေကိုစစ်အကူလာပေးတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအမှတ်406တပ်ရင်းထံပြန်လည်တည်ဆောင်သွားတယ်လို့သိရပါဗျ။အဲ့ဒီပြစ်ခတ်မှုပြီးနောက်စစ်ကောင်စီတပ်အင်အား30ကျော်ဟာမြစ်ကံဘေးတလျှောက်မှာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေကိုတော်နှင်းရှာဖွေနေတယ်လို့လမ်းသွားလမ်းလာပြည်သူတွေကိုပိတ်ဆို့စစ်ဆေးတာတွေလှုပ်ဆောင်နေတာပါ။ကလျောင်တရားရှိစစ်ကောင်စီစစ်ဆေးရေးဂိတ်ကစစ်ကောင်စီတပ်သားတွေဟာခီးသွွားကားတွေနဲ့ခီးသည်တွေပြင်ဖြစ်သွားဖြစ်လာဆိုင်ကယ်တွေနဲ့ဈေးသည်တွေကိုလည်းမကြခဏဆိုသလိုဖန်ဆီးငွေညှစ်တာတွေလှုပ်လေရှိတယ်လို့ဒေသခံတွေကဆိုကြပါဗျ။